တစိကောင်းစုဆောင်တဲ့ဝါသနာရှင်တွေပေါ်ပေါက်လာဖို့ရည်ရွယ်ချက်နဲ့ရှေးဟောင်းတစိကောင်းပြပွဲတစ်ခုရန်ကုန်မြို့ပဇွန်တော်မြို့နယ်မှာကျင်းပခဲ့ပါတယ်ဒေါ်သူသူအောင်သတင်းပေးပို့ထားပါတယ်ခင်ဗျာဒီတစိကောင်းပြပွဲကိုပဇွန်တော်မြို့နယ်မှာရှိတဲ့ YMBA ခန့်မှမှာကျင်းပခဲ့တာပါတစိကောင်းစုတဲ့ဝါသနာရှင်တွေအများကြီးရှိမယ်အဲ့ဒီလားရှိချင်ပြီပေါ်လို့ရှိရင်ဒီလိုလာကြည့်ရအောင်ကြည့်လို့ရှိရင်ဒီမှာဒီစကောင်းစုရဲ့ဝါသနာရှင်တွေပို့တော့များပြားလာဒီစကောင်းစုဆောင်သူဝါသနာရှင်များအဖွဲ့မှစီစီကျင်းပခဲ့ပြီးဒီစကောင်းစုဆောင်သူဝါသနာရှင်များပေါ်ပေါက်လာစေရန်ရည်ရွယ်ပြီးကျင်းပခဲ့တာပါကျွန်တော်ဒီဘုဒ္ဓတစိကောင်းနေလည်းကြည့်အောင်ဆိုင်ဝင်သွားပါလားဒီပွဲကိုနေ့လယ်တနာရီမှာစတင်ခဲ့ပြီးမြမတစိကောင်းစုဆောင်သူဝါသနာရှင်များအဖွဲ့ဝင်များစိတ်ပါဝင်စားသူဝါသနာရှင်များတက်ရောက်ခဲ့ကြပါတယ်ရှင်။ဒီမှာသူတို့ကသတင်းပေးပို့ထားတာပါ။